ညမထွက်ရဟုတ်တယ်ညမထွက်ရအခုကျွန်တော်တို့ညမထွက်ရအခုကျွန်တော်တို့ညမပေါင်းဒီညမထွက်ရအခုကျွန်တော်တို့ညမထွက်ရအခုကျွန်တော်တို့ညမပေါင်းဒီတဲ့ဘုံလက်ကျန်တွေရှိတယ်အဲ့ဒီဘုံလက်ကျန်တွေကြောင့်ကျွန်တော်တောက်သူတွေဟိုလေးရမြေထွက်ရတဲ့အခါအခက်ကြီးတွေကြုံတွေ့နေရတယ်နောက်တစ်ခုကကျွန်တော်တို့ဟိုရခိုင်မှာတောက်သူတွေကမင်းဥပလာလောက်တဲ့အခါလေးတေးကိုတက်ပြီးတော့ လေရလုံငန်းခွင်ကိုလောက်ကင်ရတဲ့အတွက်မှာဒီပုံမှန်မှားပါတယ်သူတို့ကိုတိုင်းနေနေတဲ့ကတော့ဒီညမထရအမင်းထုတ်ထားတဲ့အချိန်နေဟာကျွန်တော်တို့တောင်သူလေသမားတွေအတွက်အမတန်မှအခက်အခဲကြီးစွာကြာရောက်ပါတယ်နောက်ခုကကျွန်တော်တို့ရခိုင်ကဆန်းရည်တဲ့ပြည်နေဖြစ်တဲ့အတွက်တနေ့ဟာကိုတနေ့လောက်ကင်စားသားရတဲ့လူကတော်တော်များပါတယ်အဲ့ဒီတော့ညမထရတဲ့အတွက်နေ့လင်ညအိတ် အလုပ်လုပ်ရတဲ့အလုပ်သမားတွေပို့ဒီနေ့ဝမ်းရည်အတွက်ရုံးကန်ဖို့အမတန်အခက်အခဲကြုံတွေ့နေရတာကျွန်တော်တို့မြေပြန်မှာလက်တွေ့ပကတိကျွန်တော်တို့ကိုယ်တိုင်ဖူးတွေ့တွေ့ခံစားနေရတာကိုကျွန်တော်တို့တွေ့နေရပါတယ်ဟုတ်လက်ရှိရောမြေပြန်မှာနေပြီဒီလေသမားတွေလေယာစစ်ပျိုးထွင်ရနေပြီလားလို့နေထားတဲ့ရှိလေဟုတ်အတိုင်းသာတစ်ခုအထိဟိုစစ်မမဖြစ်တဲ့နေရာတွေသားတွေမှာတော့အတိုင်းသာတစ်ခုနေ့လ
လေးချက်ခွေလောက်ကလေးကစပြီးတော့ဟိုထွန်ထုံးတွေနဲ့နွားတွေကိုအကုန်လုံးဟိုဒီနော့တန်ကောက်ကနေပြီးဆွေးသွင်းပြီးတော့လေယာလုံငန်းခွန်ကိုလောက်ကန်ရတဲ့အထင်းမှာအခုမဖို့ဖို့ဟာငါးချက်ခွေဆိုတော့ကျွန်တော်တို့တောင်သူတွေမှာလေထွန်းလေယာမြေလောက်ကန်ရတဲ့အထင်းမှာဟိုအတော်အခက်ကြုံနေပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဆက်မွန်းလေယာမောက်တဲ့အတွက်ကျွင်းတော့ကိုဟိုအသုံးပြုပြီးလောက်ရတဲ့အထင်းမှာကျွေးတွင်သားတွေကနေထွက်ပြီး7နာရီ9နာရီလောက်ဆိုရင်နေပူတန်းကိုမခံနိုင်တော့ဘူး။အဲ့တော့ကျွန်တော်တို့လောက်ချင်ဟာအမတန်ရွတ်နေသွားတာကိုလေကျွန်တော်တို့ခံစားနေရပါတယ်။ Okay. Please. Okay.